ဒီနေ့သင်ပေးမယ့်ဟာလေးကတော့ B7 chord C7 chord ပေါ့နော် C7 chord ကတော့ပထမလေ့ကျင့်ခန်းမှာ C ကိုအတန်းနဲ့ထည့်တဲ့အခါမှာထည့်ပြီးသွားပြီအခု B7 chord ကိုရှင်းရင်းနဲ့ဒီ7 chord လေးတွေပေါ့အသုံးများတဲ့7 chord လေးတွေကိုလောလောဆယ်လွယ်တဲ့ဟာလေးတွေပေါ့အရင်ရှင်းပြသွားမှာဖြစ်ပါတယ်ဟုတ် C7 chord ကိုပြန်ခိုင်ကြည့်မယ်ဆိုရင်ရှေ့ရလက်သုံးချောင်းက C ပုံစံတိုင်းမခိုင်နဲ့ဒီဘားကွက်မှာတကွက်နှစ်ကွက်သုံးကွက်မှာ3နံပါတ်3ကျိုးကိုလက်သားလေးဖိလိုက်လို့ရှိရင်ဒါ C7 ဖြစ်တယ်เนาะဒါကတော့ပြီးခဲ့တဲ့လေ့ကျင့်ခန်းမှာပြောခဲ့ပြီးပါပြီဒါ C7 မှာ C7 မှာအဲ့တိုင်းကိုလက်ညိုးလေးလွတ်ပြီးတော့ဒီလက်3ချောင်းစလုံးဒီတိုင်းပဲဘာမှမပြအောင်เนาะလက်ညိုးပဲလွတ်ရင်လွတ်ပြီးတော့ကျန်တဲ့လက်3ချောင်းအရှိ့ကိုတိုးလိုက်လို့ရှိရင်ဒါ B7 မှာ B7 ဒီဒီလိုဖြစ်သွားပါတယ်ကျန်တဲ့လက်လုံးဝမပြအောင်ပါဘူးဒီလက်ညိုးလေးကိုလွတ်ပြီးတော့ဒီလက်တွဲလိုက်ကြီးရှေ့ကိုတိုးလိုက်လို့ရှိရင်ဒါ B7 လို့ခေါ်ပါတယ်ဒါ B7 မှာเนาะအဲ့တော့ C7 ကိုပြန်ခိုင်းမယ်ဆိုဒီကောင်နှစ်ကောင်ဒီလိုပြန်တော့နှစ်ကျိုးကိုလက်ညိုးလေးပြန်ဖျင်ဒါ C7 ပြန်ဖြစ်ပါတယ်ဒါဒီ B7 မှာဒါ C7 ဖြစ်ပါတယ်ဟုတ်ပြီအခု D7 ကိုပြန်ပါမယ် D7 ကြတော့လွဲပါတယ်ခုနလိုပဲဒီလိုတိုးသွားလိုက်ရုံပဲเนาะဒါ B7 ဆိုရှေ့ကိုဒီလိုတိုးသွားတိုးလိုက်တယ်ဗောနော်ဒီလက်ညိုးလေးကိုဖြုတ်လိုက်တယ် D7 ကြတော့ D ဗောနော် D ဆိုတော့ဒီအတွဲလိုက်ကြီးကိုဒီဘက်ထိရွှေ့လိုက်တာဒီဘက်3ခွက်မြောက်ကနေစကိုင်းတယ်เนาะ2ခွက်2ခွက်3ခွက်မြောက်ကနေစကိုင်းတယ်ကြံတဲ့လက်မပြောင်းပါဘူးအတွဲလိုက်ကြီးပဲဒီလိုရွှေ့လိုက်တာပါဒါက D7 မှာ D7 ကောပါเนาะဒါက C7 မှာဒါက D7 မှာလက်ညိုးတင်နေရာကိုကြည့်ပါလက်ညိုးက C7 ဆို1ခွက်ကနေစထောက်တယ် D7 ဆိုရင်3ခွက်ကနေစထောက်တယ်အဲ့လိုပဲ E7 ဆိုလည်းနံပါတ်5ခွက်ကနေစထောက်စပြီးရောထောင်းလိုက်လို့ရှင်ဒါ E7 မှာဒါ C7 ဒါ D7 ဒါ E7 ပါเนาะကျန်တဲ့လက်ကမပြောင်းပါဘူးအဲ့တော့ C7 ရသွားပြီ D7 ရသွားပြီ E7 ရသွားပြီเนาะဟုတ်ပြီအဲ့တော့ခုန B7 လဲဒီလိုခြင်တာဆိုတော့ရသွားပြီဟုတ်ပြီအခု G7 ကိုပြောပါမယ် G7 ဆိုတော့ G chord ကိုဒီလိုခြင်ပါတယ် G chord အသေးလေးကိုဒီလိုခြင်ပါတယ် G7 ကိုကျတော့လက်သားအောင်လှုပ်ပြီးတော့ရှေ့ဆုံးက1ကွက်မှာလက်ညှိုးလေးထောက်လိုက်တာပါကျန်တာဘာမှမပြောင်းလဲပါဘူးဒီလက်သားတစ်ကြိုးလေးလွတ်လိုက်တယ်လက်ညှိုးကရှေ့ဆုံးဘာကွက်ကတစ်ကိုထောက်လိုက်တာအဲ့ဒါ G7 ပါဒီကောင်ဖိလိုက်ဒါ G ပေါ့နော်ဒါကိုလွတ်ပြီးရရှေ့ဆုံးကတစ်ကြိုးလေးကိုဖိလိုက်ဒါ G7 ပါဒါ G7 ပါအဲ့ဒါဆိုတော့ B7 တည်သွားပြီဒါ C7 တည်သွားပြီနော်ဒါ B7 ဒါ C7 ဒါ D7 ဒါ E7 ဒါက G7 ဒါဆိုရင်ဒီ major chord အသုံးများတဲ့7လေးတွေပေါ့နော်နောက်တစ်ခုက C major 7မှာ C major 7ဆိုဒီ C chord ကိုပဲခြိုင်ထားပြီးလက်ညှိုးလေးလွတ်လိုက်တာ C major 7ဖြစ်ပါတယ်ဒီလိုဖိထားတယ်လက်ညှိုးလေးပဲလွတ်လိုက်တယ်ဒါ C major 7မှာပြန်ဖိရဲ C ဖြစ်သွားပြီလက်ညှိုးပြန်လွှဲ C major 7เนาะဒီလက်သန်းလေး3ကျိုးကိုဝင်လိုက်လို့ရှိရင်ဒါ C7 ဒီလက်သန်းမထောက်ဘူးဒီလို C ပုံစံကိုပဲလက်ညှိုးလွတ်တာဒီ C major 7မတူပါဘူးเนาะဒါက diatonic scale တဲ့အခါမှာဒီအတန်ဒီကိုဒီလိုရွှေ့တဲ့ဘာကြောင့်ဒီလို C7 နဲ့ဒီလို D7 ကိုရွှေ့ရတာလဲ E7 ကိုဒီလိုဘာကြောင့်ရွှေ့ရလဲဆိုတာတည်းက diatonic scale လို့ရှိရင်နားလည်သွားမှာပါလောလောဆယ်တော့ဒီပြထားတဲ့အတိုင်းလေးပဲလေ့ကျင့်ဖို့လိုပါတယ်နော်ဟုတ်ပြီအဲ့တော့ B7 ကိုဒီနောက်တစ်မျိုးဒီ B7 ပေါ့ဒါကခုန C7 ပေါ့နော်အဲ့တိုင်းဒီလိုအတွဲလိုက်ကြီးရွှေ့တာဒါ B7 မှာ B7 ကိုနောက်တစ်နည်းကင်မယ်ဆိုရင်ဒီဘားကွက်မှာတကွက်နှစ်ကွက်သုံးကွက်လေးကွက်မြောက်မှာ1နဲ့3လေးအကုန်လုံးလက်ညှိုးတစ်ချောင်းနဲ့ဖိပြီးတော့လက်တကြွယ်သည်ဘေးကနံပါတ်5အကွက်မှာလက်တကြွယ်လေးကိုတစ်ကြိုးလေးတစ်ချောင်းလေးကိုဖိရပါတယ်။ရှေ့ရလက်ညှိုးစီ1နဲ့3လေးကိုဖိထားပြီးတော့လက်တကြွယ်လေးစီတစ်ကြိုးတစ်ချောင်းလေးကိုဖိထားသည်ဒါ B7 မှာခုနဒီလိုကင်တဲ့ B7 နဲ့အတူတူပါပဲเนาะဒီလိုမှဆိုလို့ရှင်ငါဒီမှာဆိုရင်4ရယ်5ရယ်3ရယ်အဲ့ဒါအကြီးအတန်ကြိုးကြီးနဲ့ကင်တာပါဒါအကြိုးအသေးလေးနဲ့ကင်တာအဲ့ဒါအတူတူပါပဲဘာကွက်မှာ1နဲ့34မှာ1နဲ့34ကျိုးလေးချောင်းစလုံးလက်ညှိုးတစ်ချောင်းနဲ့ဖိပြီးတော့ဒီကောင်ကတစ်ကျိုးလေးကိုပြီးမှကပ်ဖိလိုက်တာဒါ B7 ဖြစ်ပါတယ်လောလောဆယ်
ပြီးဆဲပါကိုဒီလိုလဲခိုင်းတဲ့အောင်ဒီပြီးတော့ဒီလို C7ပုံစံနဲ့ပြီးဆဲပါခိုင်းတဲ့အောင်ကျင်မယ်ပြီးဆဲပါလဲကျင်မယ်ဒီဆဲပါအောင်လဲတွဲကျင်သွားမယ်E7အောင်လဲကျင်ပါမယ်ပြီးရင် G7 အောင်လဲကျင်ပါမယ်ပြီးရင် B7 အောင်ဒီနေရာမှာဒီပုံစံနဲ့လဲကျင်မယ်အဲ့ဒီ7 call လေးတွေကိုလက်ခတ်ခတ်တဲ့အခါမှာထည့်ထည့်ပြီးတော့လေ့ကျင်သွားပါအဲ့ဒါဆိုရင် 7 call လေးတွေကိုနည်းနည်းသိလာမှာဖြစ်ပါတယ်ဒါကတော့အခုရောက်နေတဲ့စီဖန်မီထဲမှာနည်းနည်းလေးသုံးလို့ရမယ်ဟာနဲ့အသုံးများတဲ့7 call လေးကိုရှင်းပြတာပါနောက်ပိုင်းမှာနည်းနည်းခတ်တဲ့7 call တွေထပ်လာပါဦးမယ်ဒီနေရာထိလောက်ပါပဲ